ဒီနေ့မှာတော့မိတ်ဖွဲ့ချင်းနဲ့ညံပင်ငါရဲ့စွမ်းအားကိုဖော်ညွှန်းတဲ့မြမရိုးရာပုံမြင်လေးတစ်ပုဒ်ကိုအတူတူနားဆင်ခံစားကြည့်ကြရအောင်ပါဒီပုံမြင်လေးကနေဘယ်လိုသင်ခန်းစာကောင်းတွေရနိုင်မလဲဆိုတာစိတ်ဝင်စားစရာပါပဲကဲဇလန်လေးကရှီးရခါကတာယာလာပါတဲ့တောအုပ်ကြီးတစ်ခုမှစတင်ခဲ့ပါတယ်အရာအလုံးကငင်းချမ်းပြီးတာယာနေတဲ့နေရာလေးတစ်ခုပေါ့ဟုတ်ပြီဇလန်ရဲ့အပိုင်းတစ်ကိုဆက်လိုက်ကြအောင်ဒီအပိုင်းကတော့ကျွန်တော်ရဲ့ဇက်ကောင်ကျော်လေးတွေမတူညီတဲ့မိတ်ဆွေ3ဦးရဲ့ခင်မင်းရင်းနှီးမှုအကြောင်းပေါ့ဒီပုံပြင်ရဲ့အထူးဇက်ကောင်တွေကတော့တမင်ငယ်လေးရဲ့ကြီးခန်းတစ်ကောင်ရဲ့ပြီးတော့လက်ကလေးတစ်ကောင်ရဲ့ပေါ့သူတို့တူချင်းစီမှာမတူညီတဲ့တဘာဝနဲ့အရေးချင်းတွေရှိကြတယ်အဲ့ဒီအရေးချင်းတွေကပဲသူတို့ကိုအခက်ခဲတွေကနေကယ်တင်ပေးမှဖြစ်ပါတယ်နေတိုင်းလိုပါပဲသူတို့3ဦးဟာအိုင်ကြီးတအိုင်ရဲ့ကမ်းနားမှာစုံတွေ့ပြီးတနေ့တာကြုံတွေ့ကြရတဲ့ကိုပြောပြကြတယ်တယောက်ကိုတယောက်ကူညီရင်ပျော်ရွှင်စွာဖက်တန်းခဲ့ကြတယ်သူတို့ရဲ့ခင်မင်မှုကတကယ်ကိုခိုင်မြဲနေခဲ့ပါပြီဒါပေမဲ့လေအရာအလုံးကအမြဲတမ်းတာယာနီးမှမဟုတ်ဘူးပေါ့သူတို့ရဲ့ငင်းချမ်းတဲ့ဘဝလေးလေးကိုမျော်လင့်မထားတဲ့အန်ဒီရဲ့ကြီးတစ်ခုကအရင်မြဲကြီးလိုဝင်ရောက်လာခဲ့ပါတယ်အဲ့ဒီလိုနဲ့ကနေမှာပေါ့တမင်ငယ်လေးကအစာရှာရင်းနဲ့တောထဲကိုနည်းနည်းလေးလွန်သွားလေအဲ့ဒီမှာပဲကန်ဆိုးထွာနဲ့မူဆိုးတယောက်ထောင်ထားတဲ့ကြော့ကွင်းထဲမှာခြေထောက်ကငီးမိသွားပါတော့အချိန်တွေကဖြည်းဖြည်းဖြည်းကုန်လာတာနဲ့အမျှကြံခဲ့တဲ့သူငယ်ချင်းတယောက်ရဲ့စိုးရင်စိတ်ကလည်းကြီးထွားလာပါတယ်နေဝင်သွားတဲ့အထိတမင်ငယ်ပြန်မလာတော့ကြီးကန်းနဲ့လက်ကလေးတို့စိတ်တွေပူလာကြပြီးညရောက်တဲ့အခါမှာတော့ကြီးကန်းဟာသူ့တငယ်ချင်းကိုရှာဖို့ပြန်တန်းထွက်သွားပါတော့တယ်တိတ်မကြပါဘူးကြီးကန်းဟာကြော့ကွင်းထဲမှာပိတ်မိနေတဲ့သမင်းငယ်ကိုတွေ့သွားတယ်သမင်းငယ်ကမဲ့ရည်တွေနဲ့အာကူတကြီးတောင်းမှန်ရှာတာပေါ့တငယ်ချင်းရဲ့ငါ့ကိုကဲပါအောင်မဟုတ်ဆိုးမလာခင်ငါ့ကိုကူညီပါတဲ့အချီနေကတော်တော်လေးကိုစိုးရင်စရာဖြစ်နေပါပြီသူငယ်ချင်းရဲ့အခက်အခဲကိုမြင်တဲ့အခါမှာတော့သူတို့ရဲ့တစ္ဆာရှိမှုကိုပြသဖို့ပထမဆုံးကယ်ဆယ်ရေးအစီအစဉ်ကိုချက်ချင်းပဲအကောင့်ထဲပေါ်ကြပါတော့တယ်တက်ကလေးကညံ့ကောင်းကောင်းနဲ့အကြံတစ်ခုပေးရဲ့သူကသူ့ရဲ့ခိုင်မာရဲ့သွားရည်နဲ့ကြော့ကွင်းကြိုးကိုကိုက်ဖြတ်ပေးမယ်အဲ့ဒီအချိန်မှာကြီးကန်းကအမြင့်ကနေမှုဆိုးလာမလားကိုစောင့်ကြည့်ပေးမယ်ပေါ့ဒါရိုးရှင်းပေမဲ့တော်တော်လေးထိရောက်တဲ့အစီအစဉ်တစ်ခုပါအစီအစဉ်တိုင်းမှာပါပဲကြီးကန်းကလေကလေးကိုသူ့ကြောပေါ်တင်ပြီးတမင်ငယ်ရှိရစီကိုအငြင်းဆုံးပြန်တန်းသွားခဲ့တယ်သူတို့ရဲ့ပူပေါင်းဆောင်ရွက်မှုကတကယ့်ကိုအားကျစရာပါပဲသူတို့ရဲ့ပထမအစီအစဉ်ကအောင်မြင်သွားပြီမဲ့အဲ့ဒီအောင်မြင်မှုကနေတချင်းပိုပြီးကြီးမားတဲ့အကျက်အတဲအတက်တစ်ခုထပ်ပေါ်လာခဲ့ပါတယ်လက်ကလေးကျိုးကိုအပက်ကိုက်ဖြတ်လိုက်နိုင်ပြီးတမင်ငယ်လေးလွတ်မြောက်သွားတဲ့အချိန်မှာပဲမူဆိုရီရောက်ချလာပါတော့တယ်တကယ့်ကိုအချိန်ကိုက်ပါတာပဲတင်မာမှုတွေကအထွတ်အထိပ်ကိုရောက်သွားခဲ့ပြီတမင်ငယ်နဲ့ကြီးကန်းတို့ကတော့လင်ပြန်စွာလွတ်မြောက်သွားနိုင်ပေမဲ့နီးခွေးတဲ့လက်ကလေးကတော့မပြေးနိုင်ပဲမူဆိုးရဲ့လက်ထဲမှာအဖမ်းချလိုက်ရပါတော့တယ်ကဲတင်သူကအခုတော့အကူနီလိုအပ်နေပါပြီမဆိုးကတော့လောဘတကြီးနဲ့ပေါ့ဟာတမင်တော့လွတ်သွားပြီဒါပေမဲ့ကိစ္စမရှိဘူးဒီညတော့လိတ်သားဟင်းပူပူလေးစားရအောင်ပေါ့လို့တွေးလိုက်ပဲဒီအသွေးကလိတ်ကလေးအတွက်အချင်းနေဘလောက်ထိစိုးနေပြီလဲဆိုတာကိုပြနေတာပါပဲဒီတစ်ခါမှာတော့တငယ်ချင်းတွေဟာသူတို့တငယ်ချင်းကိုကက်တင်ဖို့အတွက်ရိုးရှင်းတဲ့အစီအစဉ်ထပ်ပို့ပြီးပါနတ်တဲ့ဉာဏ်ပညာကိုအသုံးပြုရတော့မှာပါဇလန်ရဲ့အထွေအထိပ်ကိုရောက်လာပါပြီဒီတစ်ခါတော့တမင်ငယ်ကအကျန်းထုတ်ပါတယ်သူကမူဆိုးရရှိမှအတီရောင်ဆောင်ပြီးလဲနေမယ်ကြီးကန်းကသူမျက်လုံးကိုထိုးစိတ်နေတယ်လို့ဟန်ဆောင်မယ်ဒါကိုမြင်ရင်မူဆိုးကလိပ်ပါတဲ့အိတ်ကိုပစ်ချပြီးတမင်အတီကိုလာကောက်မှတေးချတဲ့အဲ့ဒီအချိန်မှာလိတ်ကလေးလွတ်အောင်ပြီးယုံပဲတကယ်ကိုပါနတ်ချက်အစီအစဉ်ပါပဲနော်အစီအစဉ်ကတကယ်ပဲအလုပ်ဖြစ်ခဲ့ပါတယ်မုံဆိုးဟာတမင်အသေးကိုမြင်တော့လောဘတော့ပြီးလက်ကလေးပါတဲ့အိတ်ကိုမြေပေါ်ချထားခဲ့ကတမင်စီကိုအပြင်းလာသွားပါတော့တယ်မုံဆိုးကတမင်နားကိုရောက်ခါနီးမှာပဲတမင်ကရုတ်တရက်ထပြီးတောထဲကိုပြေးဝင်သွားပါတော့တယ်မုံဆိုးကြီးကတော့အကြောင်းတောင်နဲ့ကြံခဲ့ပြီးနောက်ဆုံးမှာတော့ဘာတစ်ခုမှမရပဲလက်ပလာနဲ့ကြံခဲ့ရပါတော့ကဲအခုဆိုရင်တော့ဇလန်ရဲ့ဆုံးတဲ့ပိုင်းကိုရောက်လာပါပြီဒီပုံပြင်ကနဲ့ကြုံလို့ရရှိနိုင်တဲ့အစွမ်းထက်တဲ့သင်ခန်းစာကိုအနှစ်ချုပ်ကြည့်ကြရအောင်အန်ဒီဒီအားလုံးကိုကြော်လွှားပြီးတဲ့နောက်မှာတော့မိတ်ဆွေသုံးဦးဟာအိုင်ကြီးရဲ့ကမ်းနားမှာဘေးကင်းစွာနဲ့ပြန်လည်ဆုံတွေ့ချကြပါတယ်သူတို့ရဲ့မျက်နှာတွေမှာတော့အောင်မြင်မှုရဲ့ပျော်ရွှင်မှုတွေနဲ့ပြည့်နှက်နေခဲ့တယ်ဒီတော့သူတို့ကအန်ဒီရဲ့ကနေလွတ်မြောက်စေခဲ့တဲ့အဓိကတော့ချက်ဒီကပါတယ်လေအဲ့ဒါတွေကတော့ညီညွတ်မှုဉာဏ်ပညာပြီးတော့တယောက်ကိုတယောက်ဘယ်တော့မှလက်မလွတ်တဲ့မိတ်ဆွေစစ်စိတ်တက်တို့ပဲဖြစ်ပါတယ်ဒီပုံမြင်လေးနဲ့တက်တည်ပြသွားတာကတော့ဒါပါပဲတကယ်မိတ်ဆွေစစ်တဲ့စီးလုံးညီညွတ်မှုနဲ့ဉာဏ်ပညာဟာရာအားလုံးကိုအနိုင်ယူနိုင်တယ်ဆိုတာပါပဲဒီတော့နောက်ဆုံးအနေနဲ့စဉ်းစားစရာလေးတကူထားခဲ့ချင်ပါတယ်လူတိုင်းရဲ့ဘဝမှာတော့ဘယ်လိုအန်ဒီရဲ့မျိုးကိုမဆိုအတူတကွာရင်ဆိုင်ကျော်လွှားနိုင်မဲ့မိတ်ဆွေမျိုးတွေရှိနေကြပြီလား